fast food ော idea တွေမှာပေါ်လာတော့အရင်ဆုံးဒီမှာ fast food တွေကိုဒီမှာကားနဲ့ရောက်တာမရှိဘူးလေဟိုဒီမှာတုံးရတဲ့အသားတွေအကုန်လုံးကကိုယ်ပိုင်လုပ်တဲ့အသားတွေ ready made တခုမှမတုံးတာဘူးဖတ်ဖို့ကြရတော့ကျွန်တော်တို့ကအဲ့လောက်ကြီးအချိန်ယူလို့မရဘူးပေါ့နော်မီနူးတစ်ပွဲကိုကျွန်တော်တို့က average 5မိနစ်ပေါ့5မိနစ်နဲ့10မိနစ်ကြာမှာပဲကျွန်တော်ရအောင်လုပ်ပေးရတယ်ကျွန်တော်ဖြစ်အောင်လုပ်နိုင်ခဲ့တဖြည်းဖြည်းနဲ့ရောင်းအားလည်းတက်လာတော့လည်းပြုံးပြီးရပါဗျာဒီနေ့တော့အဲ့လောက်ရောင်းအားမကောင်းသေးတော့လည်းကျွန်တော်ကအရင်းကြီးရဆိုလို့ပဲကျွန်တော်တို့ရေချက်ကတော့နေရာစုံကလူတွေအကုန်လုံးစားသိနေတယ်ဗျာကျွန်တော်အခုကားနဲ့လုပ်တယ်ဆိုတာမိုဘိုင်းသဘောမျိုးဆိုတာနေရာအနောက်သွားခြင်းလို့ဆက်တိုင်းရောင်းတော့လူတွေကသိတဲ့ဘောမတွေ့သေးဘူးပေါ့အဲ့တော့နောက်ပိုင်းနောက်ပိုင်းကျတော့လူတွေသိလာတယ်ကျွန်တော်တို့ချုံနေရာတွေဆိုပြီးဖိတ်ခေါ်ပြီးရောင်းလာတယ်ပါသိလာကာဆာမာရီယာနဲ့မေးရတယ်ပူပူလောလောလေးတစ်ခုစားခြင်းနေပေါ့ဆက်တိုင်းရခေါ်ဆိုကြရန်ရောက်ရိုးရယ်ဗျာမန္တန်ဆိုရယ်ဒီကောင်ဆိုရင်ကျွန်တော်ကားနဲ့သေစမ်းလည်းဖြစ်တယ်ကျွန်တော်ပြည်တူကမိုက်တယ်စားလို့ကောင်းတယ်哦明老哥。好的好的。哦今天上一次。啊今天今天我今天上一次不能我那一块都能到手。然后今天我上一天的嘞。好的好的。好的好的。好的好的。明显不过来。你看我们越路的。好的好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 的。တော့ဘောဆုံးစိုင်းခင်းမယ်မိချိန်မယ်အဲ့လိုမျိုးအရင်ဆုံးပေါ့အရင်စားလုပ်မယ်ပေါ့ကဲဆိုးတွေချိန်အောင်မယ်အဲ့လိုမျိုးပေါ့ကျွန်တော်ခင်းပြီးတော့ဗျာတိတ်မကြဘူးပေါ့ဗျာအများဆုံးကြာနိုင်ခွဲပေါ့အဲ့ချိန်တော့ဆိုကာဆာမိုင်းဆက်ကြတာတော့တော့ရင်လို့လဲမယ်နော်ဒီရင်တော့စိုင်းစားဖွင့်တာကတော့တစ်နှစ်ခွဲကြော်ကြော်လောက်တော့ရှိပြီပေါ့ဗျာကိုဗစ်ကာလအတွင်းမှာစားဆက်အပ်လုပ်ပြတာပေါ့ကျွန်တော်ပိတ်လိုက်ရသေးတယ်ဗျာနည်းနည်းတော့အဲ့ကိုဗစ်လေးရန်ဆိုးလာတော့ပိတ်လိုက်ရတယ်ပိတ်သွားမှကျွန်တော်ပြန်ဖွင့်တာပေါ့စားလောက်တော့အကြတော့ဗျာဒီ food truck အတွက်နေရာယူရတဲ့နေရာမှာပဲအရင်စာဖွင့်တာပေါ့နေရာတစ်ခုမှာကတော့ကျွန်တော်2လလောက်ပဲပေါ့ဗျာအရင်ဆုံး training လုပ်တဲ့အပိုင်းတွေပေါ့အဲ့ဘိုင်းတွေကိုအဲ့မှာ training လုပ်တယ် training လုပ်ပြီးအဆင်ပြေသွားတော့ကာဆက်လည်းလုပ်ပြီးရတယ်တကောအဲ့လိုလည်းရအောင်လုပ်လို့ဒီကောင်ကလာနေတယ်နေရာကြောင်းတက်တော့ကျွန်တော်အဲ့အလေးတွေ့ရောသဘောကျတယ်သဘောကျတော့ကျွန်တော်အဖေနဲ့ timing ကြည့်ရပါဗျာအဖေကလည်းအဲ့ idea တွေသဘောကျတယ်တဲ့သူစားလုပ်ကြည့်ပေးမယ်ပေါ့မင်းပြလာမှတခုလုပ်ပေါ့နော်သူစားလုပ်ပေးမယ်ဆိုသူဒီ idea လေးကိုစတင်ကောင်တွေပေါ်ပေးရတယ် fast food ရော idea တွေမှာပေါ်လာတော့အရင်ဆုံးဒီမှာ fast food တွေကိုတော့ကားနဲ့ရောက်တာမရှိဘူးလေအဲ့လမ်းလေးဆားသားလေးဆိုအတုတ်ဒီပိုင်းညာရှိမယ်အဲ့ဒါအဓိကကြီးရှိတော့တော့မရှိတဲ့ဟာလေးလှုပ်ရှင်တယ်ဆိုပြီးတော့ဒါလေးစားလုပ်ကြည့်ရတော့အရင်ဆုံးနဲတော့အဲ့ဟိုကံပေါင်းတို့ဟိုတန်လင်ဘတ်တို့နေရာရောသူသုံးပါရောက်တာတော့ဖိတ်တဲ့နေရာတွေရှိရပုံသွားတယ်ဗျာမဟုတ်ကမဟုတ်ဆရာတယောက်ခေါ်ထားတာပေါ့အစားပုံမီဖွင့်ဆင်တယ်တော်တော့သင်တန်းပေးတယ်ပေါ့အဲတင်နှံပြီးတော့သူ့ recipe ကိုချသွားသူ့ recipe တောင်ကျွန်တော်ကနောက်ကနေပြီးတော့ follow လုပ်ကြအဲလုံးဝမှားယွင်းမှုတော့မရှိရဘူးလုံးနာကြတော့ကိုယ်တိုင်လုံးရတာဆိုတော့အဲလက်တွေပါလို့ဆိုလဲမုတ်ခမ်းနဲ့ဝင်လို့ဆိုရင်အကုန်လုံးတန့်ရှင်းမှုအစားခုံနေပြီးတော့မုတ်တွေပါလို့ဖုတ်တဲ့ band တွေအာ band တွေပါလို့လုံးဝတရက်တစ်ခါလောက်ပေါ့ခဏတည်းကတန့်ရှင်းရတာပေါ့ဖုတ်တော့ဖုတ်ကဘာသာဆိုတရက်ကိုလုံး90တော့ဖုတ်ကဘန်းကြီးကြတော့အလုံး30လောက်ဖုတ်ကကျွန်တော် main chef လောလောဆယ် new cook ရဲ့ main chef ပေါ့နော်တာဝန်ယူရပါတယ်ကိုအခုတော့ဘယ်လိုပိုင်းနေတာလဲကျွန်တော်က kitchen မိုင်းကိုဝယ်ခွင့်ပူတော့သူ့ဒီ main chef ကိုဝယ်ပူပေးတော့ဝယ်ပူပေးတယ်ပြီးတော့အဲ့ပတ်မုတ်တွေပါတယ်ကို customer လက်ထဲရအောင်တေချာ packing ထုတ်ပြီးတော့ဖွေးတာပေါ့ Okay ဒီမှာကတော့ delivery တန်းလေးရှိတော့အဆင်ပြေတာဘယ်လိုရှိလဲပြေတာပေါ့ကိုယ်လူငယ်တွေဆိုတော့ချင်းချင်းအများကြီးပြောကြရတယ်မလို့တောင်းတောင်းနားလည်းမူရတယ်အဲ့လိုမျိုး level ကြတာပေါ့နော်ကျွန်တော်လုပ်ငန်းဟုတ်ကဲ့အဲ့တော့ကားလေးလိုက်ကြပါလားဟုတ်ကဲ့ကျွန်တော်လိုက်ပြပေးမယ်နောက်ကောနော်ဟုတ်ကဲ့ဟိုဒါကတော့ကျွန်တော်မီဆန်ဘလက်တွေထားတဲ့နေရာပေါ့နော်ကောနော်ကျွန်တော်တွားတင်ရင်ခင်းရင်ဒီဘာဘာတွေလိုအပ်တာတွေဗမ်းမီတွေလိုအပ်တာတွေပြင်ဆင်တဲ့နေရာဒီဘက်ကကျွန်တော်ပါဆယ်ထုတ်တဲ့နေရာကိုပါကင်နေထုတ်တာပေါ့နော်အဲ့ဒီကိုဒါတော့ကျွန်တော်ကိုယ်တိုင်ဖုတ်ထားတဲ့ bread တွေဟုတ်တယ်နော်ကောနော် bread တွေကတော့ကိုယ်တိုင်ဖုတ်ထားတဲ့ဥစားတွေပဲပေါ့နော်ဟုတ်ဒီကောင်ကတော့ကျွန်တော်တို့စီကံပေါ့နော်အဲ့ချက်ပါမယ်။ဟို
တော့ဟုတ်ကဲ့ဒီကောင်းချက်ချက်သားရေးပါကြီးတော်တာဘောနော်ကျွန်တော်တို့ဟုတ်ကဲ့ chicken burger တို့အာလူကြောင်းဒီထဲမှာပဲတော်ရောဘောဒီကောင်းကတော့ four လုံးမီးဖို့ကို၄ဖို့လုံးသုံးလို့ရတယ်ဘောနော်ကျွန်တော်တို့ဟုတ်ကဲ့ဒီကောင်းကတော့ grill လာဟုတ်ကဲ့အသားကြီးလည်းကြော်တယ်ဒီမှာပေါင်မုတ်တွေကင်တာဒီပုံမှာပဲကျွန်တော်တို့လုပ်တယ်ဘောဟုတ်ဒီကောင်းအစောဖန်ဘောကိုနှစ်ဘက်လုံးမှာဖြစ်ထားတယ်အစောဖန်ဘောမှာဒီကနေ့သွားပြီးတော့ပေါ်မှာဟုတ်ကဲ့သူပြန်လာတယ်။ Right here. Yeah. ဒီကနေ့ဆက်တယ်။ဘာကနဲ့ဗမ်းမီရတော့မြတ်ထွက်တယ်ကိုဒီကြားထဲမှာတော့ကွတီကိုကြော်တို့ခြားကွတီကိုကြော်ပေါ့နော်ကျွန်တော်တို့ခြားကွတီကိုရှိမယ် chicken wing ရှိမယ်တပည့်အာလူကြောင်ရှိမယ်အဲ့လိုမျိုးတွေရောင်းရတယ်ကို fast food ဖြစ်တဲ့တော့ကကျွန်တော်တို့ကအဲ့လောက်ကြီးအချိန်ယူလို့မရဘူးပေါ့နော် menu တစ်ပွဲကိုကျွန်တော်တို့က average 5မိနစ်ပေါ့5မိနစ်နဲ့10မိနစ်ကြာမှာပဲကျွန်တော်ရောင်းလုပ်ပေးရတယ်ခက်ခဲရတော့တော်ရှိတော့ဗျာဒီမှာဆိုလို့ရင်ကားလုပ်ပြီးသားရင်မရှိဘူးလေဗျာအဲ့လိုမျိုးရှိတော့ကျွန်တော်ကားစင်းလုံးကြောကြီးဝယ်ရတယ်စက်တဲ့လေးတွေလုပ်ရတယ်ပြင်ရတယ်တော်အဲ့ဒီစားတဲ့ခက်ခဲရောရှိအောင်ဒီကားအလုတ်ကြီးကတော့ကိုယ်တိုင်ပဲဝယ်လိုက်တာပေါ့ဗျာကိုယ်တိုင်ရွေးဝယ်လိုက်ပြီးတော့မှဆက်အပ်လုပ်ချင်တော့ကျွန်တော်လိုက်တိုင်းတယ်ပေါ့ဘယ်လိုထည့်လို့ရလဲဘယ်လိုလုပ်ရလဲတိုင်းပြီးတော့မှတစီအပ်တဲ့နေရာနဲ့အိုင်းပြီးတော့မှအလုတ်လုပ်ကြပါလားနေရာဥရတာခက်ခဲဖြစ်တာပေါ့ဗျာကျွန်တော်တို့ညနေတိုင်းရောင်းနေတာမဟုတ်ဘူးလေနေတိုင်းရောင်းနေတာမဟုတ်တော့အဲ့နေရာကိုရောက်ဖို့အတွက်ကျွန်တော်အစောကြီးသွားရတယ်ကားမရှိနဲ့ကားတွေမရှိတဲ့ချိန်ကြီးသွားရတယ်အဲ့ဒါတော့အဓိကဖြစ်တာပေါ့အဲ့နေရာမှာကားမရလို့ချင်းဒီပြင်းနေရာကြီးပက်ရှာရတာတော့ကြာပါတယ်အဲ့ခက်ခဲလို့ရှိတယ်။ဟုတ်တယ်ကိုဒီကောင်ဗမ်းမီရတော့ဗီယက်နမ်ဒါတာပေါ့နော်။ဟုတ်ကဲ့။ဝမ်ပူချင်းတက်တယ်။ဟုတ်ကဲ့ကိုဝမ်ပူချင်းတပွဲလာလေးထုတ်ပြီးတာဟုတ်ကဲ့။တို့ဒီမှာတုံးထားတဲ့အသားတွေအကုန်လုံးကအကုန်လုံးကကိုယ်ပိုင်လုပ်တဲ့အသားတွေ ready made တခုမှမတုံးတာဘူး။ဒီပေါင်မိုးချောင်းပြောရမယ်ဆိုရင်တော့အပေါ်ကအပေါ်ပိုင်းအကုန်နည်းနည်း crispy ဖြစ်မယ်ကျွန်တော်တို့။ကိုက်လိုက်ရင်ချွတ်ချွတ်လေးဖြစ်မယ်။ဟုတ်ကဲ့ကို။အထက်ကတော့နည်းနည်းပေါင်မိုးကအီအီလေးနဲ့ဟုတ်ကဲ့ဟိုအားလေးပေါ့ပွားလေးပေါ့နော်အဲ့လိုမျိုးလေးဖြစ်နေရမှာပေါ့ဟုတ်ချားထိုင်မှာတော့ရရင်ရတယ်နော်ကျွန်တော်တို့လည်းလုံးဝမတူဘူးကျွန်တော်တို့ကအခုမြန်မာဖလပါလေးလေးပါတဲ့ဟာရှိတယ်အခုပြီးကျွန်တော်ပြမယ်နော်အကျွန်တော်ဗမ်းမီရဲ့ဆော့ပေါ့နော်ခုနော်လီဗာပေါ့ချစ်ကန်လီဗာနဲ့ချက်ထားတာဟုတ်ကဲ့သူရဲ့ဖေဗာကိုစိုက်ပြီးတွားကကျွန်တော်ချီလီထည့်ထားတယ်ပြီးတော့ကျွန်တော်နန်နမေလေးနည်းနည်းထည့်ထားတယ်ပြီးတော့ကျွန်တော်တို့ပစ်ကက်ချင်ဟိုပါပေါ့နော်စားတဲ့အခါမှာလုံးဝမအီဘူးပါပြည့်အောင်လို့ကျွန်တော်ဆော့ကတော့ကျွန်တော်တို့ဘာဘီကျူးရှိမယ်မယောနက်ရှိမယ်စပိုက်စီရှိမယ်အန်ဂျီဘာဂါဆော့ဆိုတော့ကျွန်တော်တို့ရှိတယ်ဗျာတက်ပြတ်။အဲတော့မြန်မာပဇက်နဲ့ဟိုဟာဖြစ်သွားအောင်ကျွန်တော်ငရုတ်သီးလေးဆက်မကြိုက်တဲ့လူကကျွန်တော်တို့ဂျုံပြောပေါ့ဟိုဟာကျွန်တော်မထည့်ပေးဘူးပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့။ဖိုင်ဒီဟိုဟာပါတာပေါ့နော်။ဒါတော့မုံလာဦးဖြူနေနေကိုကျွန်တော်တို့စားတဲ့ခါမှာလုံးဝမအီအောင်လို့ပေါ့နော်။ဒီကောင်လေးကျွတ်ကျွတ်လေးနဲ့ထားလို့ရန်ကောင်းတယ်။ပြင်းပြင်းတက်လာရလို့ပဲပြောရမှာပေါ့ဗျာကျွန်တော်ရောင်ဆက်ဆက်ချင်းရောင်းတော့ကတော့လူတွေကတိတ်သဘောမတိတ်သဘောမတွေ့သေးဘူးပေါ့သူတို့ပြဇက်နဲ့တိတ်မကိုက်ဘူးပြောလို့ရပါတော့တိတ်မရောင်းရဘူးကျွန်တော်နောက်ပိုင်းနောက်ပိုင်းကျတော့လူတွေတိလာရဲကျွန်တော်တို့တချို့နေရာတွေဆိုပြီးဖိတ်ခေါ်ပြီးရောင်းတာတွေပါရှိလာတယ်ကျွန်တော်တဖြည်းဖြည်းနဲ့တက်လာအောင်ပေါ့ကျွန်တော်ကိုပါကအစိုက်ရဲ့ okay ဖိတ်ခေါ်ပြီးတော့ပဲ okay ပကျွန်တော်တို့ရေချက်ကတော့အတိုင်းကိုနေ
ညာသုံးကလူတွေအကုန်လုံးစားသီးကျင်တယ်ဗျာကျွန်တော်အခုကားနဲ့လုပ်ရဆိုတာမိုဘိုင်းသဘောမျိုးဆိုတာညာအနောက်သွားကျင်လို့ဒါပေမဲ့အခုအချိန်လေးကတိတ်အချိန်လေးမပြေတော့ကျွန်တော်ဒီနန်းလေးပဲပေးလို့တာနောက်ပိုင်းအချိန်လေးကောင်းလာခဲ့ပြီဆိုတော့ကျွန်တော်တနည်းအားမှာတနည်းတရက်ဖြစ်ဖြစ်ဘယ်လိုမျိုးသွားဖို့အစီအစဉ်ရှိရဗျာအဲ့လိုကောင်းအတော်လေးတစ်ခုစဉ်းစားရပေါ့ဗျာဒီကကားပေါ်မှာပေါ့နော်ကစားမာရီရဲမေးရတယ်ဒီပန်နဲ့ကဘာရလဲကြော်ပါရဘာကားပြန်ပါရလဲပေါ့နော်ပူပူလောလောလေးတစ်ခုစားခြင်းတယ်ပေါ့အဲ့ဒီရဲ့ကြောင်ကျွန်တော်တို့တန်းတန်းဟော်ပြောကြော်ကြာရောရိုးရဗျာမန်တန်းတော့တိုင်တိုင်းလို့လို့ရရနေရဒီကောင်ဆိုရင်ကျွန်တော်ကားနဲ့သေစမ်းလည်းဖြစ်တယ်အဲ့တော့ကျွန်တော်တဖေးနဲ့အတိုင်ပင်ပြီးတော့မင်းတို့တက်ထက်ထဲလိုက်တာဟုတ်ကဲ့အားကြရဲပြောရမယ်ဘယ်လိုပြောရမလဲကိုအားကြရဲကာကျွန်တော်ဖြစ်အောင်လုပ်နိုင်ခဲ့ဖြစ်ဖြစ်နဲ့ရောင်းရလဲတက်လာတော့လဲပြုံးပြီးရပါဘူးဗျာတကယ်မှာရင်းတော့အဲ့တော့ရောင်းရမကောင်းသေးတော့လဲကျွန်တော်ကအရင်ကြီးရဲ့ဆိုလိုလေးပဲသူလဲဖြစ်ဖြစ်နဲ့အဲ့လိုရောင်းရရောင်းရနဲ့တော်တော်လေးတော့ကောင်းလာပါဟုတ်ကဲ့တော့ကျွန်တော်ဆီဖူးနဲ့ပုံစံနဲ့ပဲပေးထားတယ်တော်တော်စီလေးဟုတ်ကဲ့တိုင်းလိုက်တာတော့ကျွန်တော်ဒီတွန်းနာပန်းချံပေါ့ဗျာလမ်းစောင်းကနေလာတက်တက်လာလို့ချင်းတွန်းနာပန်းချံအရောက်အရှိမှာကျွန်တော်ကားလေးအမြဲရထားပါတယ ဒီမှာရှိမိပြီမယ်နှစ်နာရီခွဲလောက်ဆိုရင်တော့ကျွန်တော်အသိမ့်ဖြစ်ပါပြီညနေ6နာရီခွဲလောက်ထိတော့ရှိပါရဲ့အားပေးရတဲ့ကျေးဇူးတင်ပါတယ်နောက်လဲအားပေးပါကျွန်တော်တို့အများဆုံးကြီးစူးစမ်းပါပါမယ်ဒီတက်ပူကောင်းအောင်လည်းစူးစမ်းပါပါမယ် Yes Rana what are you doing what are you doing drama take me on ဒီညနေမှာလဲဘောနော်ကလန်ဆန်တွေရပြီဘာကလေးတွေဘာကလေးတွေဘာမှာဘာသာဘာနဲ့လဲမောင်ဘာလို့လဲကျောင်းလို့လဲဟုတ်ဟုတ်ကဲ့ကျောင်းလို့ကျောင်းလို့ကျောင်းတော့ဒီ ora မဟုတ်တော့အစ်စ်အစ်စ်အစ်စ်နော်နောက်တစ်ခုနောက်တစ်ခုနောက်တစ်ခု